မင်္ဂလာပါ။မနေ့တုန်းကတော့ Reflective Channel Writing ရဲ့ Writing ကိုဘယ်လိုရေးရမယ်ဆိုတဲ့ Writing ရဲ့ Format အစိတ်ပိုင်းတွေအကြောင်းကိုရှင်းပြပြီးတဲ့နောက် Reflective Channel ခုနှစ်ဆောင်ရေးတဲ့အခါမှာ Reflective Channel ရဲ့ Writing ရေးခြင်းရဲ့ Principle တွေနော်ဘယ်လိုပါဝင်လဲဆိုတာကိုရှင်းပြပြီးဖြစ်ပါတယ်။ဒါကတော့ lecture 2ရဲ့ပထမပိုင်းအနေနဲ့ကျွန်တော်ရှင်းပြခဲ့တာပါ lecture 2ဟာနှစ်ပိုင်းကျွဲသွားပါတယ်ဘာကြောင့်လဲဆိုတော့မနေ့ကကျွန်တော်အချိန်မရတဲ့အတွက်တဝက်လောက်မှပဲဖြတ်ပြီးမှအလုပ်နောက်တစ်ခုကိုဆက်လုပ်လိုက်ရတဲ့ရှင်းနေမျိုးဖြစ်ပါတယ်ဒါကြောင့်အခုဒုတိယပိုင်းမှာတော့ကျွန်တော်တို့ reflective channel ရေးတဲ့အခါမှာ principle 2 principle 3နော် principle 4ဒါတွေကိုပေါင်းစပ်ထည့်မယ်ဆိုရင်နော်ဘယ်လိုထည့်ရမလဲဆိုတာလေးတွေကိုအသေးစိတ်ရှင်းပြခဲ့တာဖြစ်ပါတယ်။ဒါရှင်းပြမှာဖြစ်ပါတယ်။ဒါကြောင့်ဒီနေ့ဆွေးနွေးမယ့်သင်ခန်းစာအပိုင်းလေးကိုနည်းနည်းလေးထည့်ထည့်ဝင်ဝင်ပြန်ကြည့်လိုက်အောင်နော်။အဲ့တော့မနေ့တုန်းကတော့ reflective channel ခုနဆောင်ရေးရမယ်။နော်ဟိုမှာ J001, J002, J003 ဆိုမှရှင်းရမယ်။အဲ့ဒီ channel တွေကိုပြန်ကြည့်အောင်နော်။နည်းနည်းလေးမေ့သွားပါဆိုတော့ဟို J001 ကိုကြည့်လိုက်တဲ့အခါမှာနော်ကျွန်တော်တို့ join ချလိုက်မှရှင်းရမယ်။အဲဘာတွေကိုသုံးလဲဆိုရင် principle 2မှာရှိတဲ့ကျွန်တော်တို့ evidence based ပေါ့နော်။principle ကိုသုံးမယ်အဲ့တော့ student feedback တွေ student performance data တွေပါမယ်အဲ J002 မှာလည်း principle 2ပဲဘာပါလဲဆိုရင် evidence based တော့ဟုတ်တယ်အကျောင်းကျောင်းသားရဲ့ feedback တွေအကျောင်းကျောင်းသားရဲ့ performance တွေအပြင်ဘာပါလဲဆိုရင် classroom recording ပါလာတယ်ဆိုတာကိုသတိပြုရမယ်ဒါကျွန်တော်တို့ channel 002ရေးလိုက်ရေးဖို့ဆိုရင်နော်စာသင်ခန်းကိုပထမအဦးဆုံးကျွန်တော်တို့ recording လုပ်အောင် video recording လုပ်အောင်ကဲဒါ principle 2မှာကျွန်တော်အသေးစိတ်ဆွေးနွေးမယ် J003 ရောက်တဲ့အခါမှာတော့ကျွန်တော် principle ဟာ2တင်မကဘဲနဲ့ principle 3ပါရောက်သွားပြီဆိုတော့ကိုနားလည်ရမယ်3ကဘာပါလဲဆိုရင် peer monitoring ကိုယ့်ရဲ့တငယ်ချင်းကကိုယ့်စာသင်ခန်းကို monitor လုပ်ပေးတာသူကပရိသတ်တယောက်အနေနဲ့ဘာလို့လဲဘာအားနေလဲဘာအားတာဆိုတော့ကိုကြည့်ပြတာဖြစ်ပါJ004 ရောက်သွားတဲ့အခါမှာ principle 2 3 4ဖြစ်သွားပြီ principle 4ကပါလာเนาะကျွန်တော်တို့မနေ့တုန်းကဆွေးနွေးခဲ့တာတွေရှိတယ် principle 2နဲ့3ဒီ lesson by lesson เนาะချက်ချင်းသုံးလို့ရတယ် principle 4တော့ကိုယ့်ရဲ့သင်ကြားမှုသင်ယူမှုကာလတစ်လျှောက်လုံးကိုသုံးသပ်တဲ့သုံးသပ်ချက်တွေပါလာပြီဩငါယူဆထားတဲ့အယူအဆတွေအာယူဆရတဲ့ philosophy တွေကခိုင်မာရလားတကယ်ရောဟုတ်ရလားဆိုတာမျိုးတွေပါလာတယ်ဖြစ်တဲ့အတွက်ကျွန်တော်တို့J004 မှာဆိုရင်ကျွန်တော်တို့ principle 4ကိုစပြီး practice လုပ်မယ်ဒါပေမဲ့ channel တွေမှာတော့ထည့်ရေးဖို့မလိုသေးဘူးเนาะသူကစပြီးလုပ်မယ်channel 5ရောက်တဲ့အခါမှာ principle 4เนาะ principle 4ရဲ့ဒုတိယပိုင်းကိုဆက်လုပ်မယ် channel 6ရောက်တဲ့အခါမှာကျွန်တော်တို့ channel 4 channel 5မှာလုပ်ခဲ့တဲ့ step 1 to 6 complete ဖြစ်သွားပြီဖြစ်တဲ့အတွက်အဲ့ဒီမှာရှိတဲ့တွေးရှိချက်တွေကို channel 6မှာဆက်ရှင်းမှာဖြစ်ပါတယ် channel 7ရောက်တဲ့အခါမှာတော့เนาะအစင်းအမြင့်ဆုံးပုံစံမျိုးဖြစ်သွားဘာလို့လုပ်မလဲဘာလို့လုပ်မလဲဆိုရင်ကျွန်တော်တို့personal teaching philosophy statement นี่ထုတ်ရအောင်ဒါတွေကိုကျွန်တော်က next lecture မှာအသေးချာရှင်းပြပေးမယ်เนาะအဲ့တော့ဒီ lecture မှာဘာတွေလုပ်မလဲဆိုရင်ကျွန်တော်တို့ principle 2 3ကိုနည်းနည်းလေးအသေးစိတ်သွားကြမယ်เนาะ2 3 4ကဲသွားအောင်ကျွန်တော်တို့ reflective channel writing ရေးတဲ့အခါမှာ principle 2ကပါလဲဆိုရင်evidence based lecture 1မှာရှင်းပြလာပြီတော့သူမှာ evidence တွေကောက်ယူပြီးမှအဲကောက်ယူထားတဲ့ evidence ပေါ်မှာ reflect လုပ်ရမယ်လို့ရှင်းပြထားတယ်။ခဲအဲ့တော့
အများဆုံးပြောခဲ့တာက student ရဲ့ feedback ကို evidence နဲ့ကောက်ယူပါလို့ပြောတယ် student feedback ဆိုတာဘာလဲနော် student feedback ဆိုတာ end of term evaluation နော်ဟောတင်နန်းနဲ့အဆုံးမှာလုပ်တဲ့ evaluation တွေစာသင်ခန်းထဲမှာပေးတဲ့ feedback တွေကျောင်းသားရေးတဲ့ learning journal တွေကျောင်းသား presentation ရေးတဲ့ concept map တွေဒါတွေအားလုံးဟာ student feedback ဖြစ်ပါတယ်အဲထို့အပြင် tutorial ရမှတ်တွေเนาะဟိုကျောင်းကျောင်းသား exercise လုပ်တဲ့အခါမှာအာ language ဆိုရင်ပေါ့နော်အမှားအမှန်နဲ့အများကြီးဒါတွေအားလုံးဟာ student feedback ဖြစ်ပါတယ်လို့เนาะเนาะကျွန်တော်အနေနဲ့ပြောချင်ပါတယ်နောက်ဒုတိယတစ်ချက်က class recording ဒီကျောင်းလေးနည်းနည်းရှင်းပါကြပါ class recording ဟာကျွန်တော်တို့ညာအဖြစ်မလုပ်ဖြစ်ကြเนาะအဲ့တော့အခုလည်းပဲ class recording လုပ်ရမယ်ဆိုဆရာသမားတွေကဘယ်လိုလုပ်ကြမှာလဲဆိုတော့ကျွန်တော်တို့ဟိုအလုပ်တွေတိတ်များနေတဲ့အတွက်ဆရာသမားတွေလည်းစကားတိတ်မပြောသင့်ဘူးပြောပြသင့်အဲကျွန်တော်စဉ်းစားထားတာကတော့tripod တွေကိုပေါ့နော်ဟိုကျွန်တော်တော်တော်များများဝယ်လိုက်မယ်ပေါ့ဆယ်ခု12ခုလောက်ဝယ်လိုက်မယ်ပေါ့ဥပမာဘာသာဒီ foreign language က6ခုလောက်ရှိတာဖြစ်တဲ့အတွက်မြန်မာစာပါမယ်ပေါ့နော်အဲ6ခုကိုတော့ဟိုပြိုင်ပွဲဝင်တဲ့ဆရာသမားတွေကလည်းအရေးအတွက်များတဲ့အတွက် department တစ်ခုကို tripod တစ်ခုစီပေးလိုက်မယ်ပေါ့နော် channel ဌာနတွေရောဆိုတော့ channel ဌာနတွေကတော့နည်းနည်းပါးပါးမျှသုံးရမယ်လို့ကျွန်တော်နားလည်ထားပါတယ်အဲဒါက tripod ပေါ့နော် tripod ဝယ်ပြီးမှကိုယ့်ရဲ့ camera ကိုကိုယ့်ရဲ့ handphone camera face လောက်ပြီးမှအတန်းနောက်ဆုံးကနေကိုယ်စာတင်တာကို recording လုပ်တော့အဲ့တော့ကျွန်တော်ပြောချင်တာက recording အစအဆုံးလုပ်ရမှာလားเนาะဖြတ်ပြီးမှ recording လုပ်ရမှာလားဆိုတော့ဒါကတော့ကျွန်တော်ဟို fire size နဲ့ပဲဆိုင်ပါတယ်အဲ2 kit တွေ3 kit တွေထိเนาะဟိုတဏ္ဍာရီစာကိုတိတ်များသွားရင်တော့မကောင်းပါဘူးကို lecture ပေးတာကိုဟို video ရိုက်တာ short ရိုက်ပြီးမှအာကျောင်းပြကျောင်းသား activity လောက်တာတွေကိုပို့ပြီးเนาะဟိုရိုက်မယ်ဆိုရင်တော့ပိုကောင်းမယ်လို့တော့ထင်ပါတယ်အတစ်ချိန်စာအပြည့်ရိုက်မယ်စာရွေးရိုက်မယ် lecture ပေးတာကအဓိကမကြဘူးကိုရအပြောရပဲတက်တက်ဆိုတော့အဓိကမချောင်းเนาะကျောင်းကျောင်းသား activity တွေကိုအစအဆုံးရိုက်မယ်ဆိုတော့အဆင်ပြေတယ်အဲဘယ်မှာ recording လုပ်ရ recording ကိုဘယ်မှာ upload လုပ်ရမှာလဲဆိုရင်ဒီမှာကျွန်တော်ဟောနည်းနည်းလေးအဲတခါတည်းပဲเนาะဟိုရှင်းလိုက်ပါမယ် sorry အဲ့တော့ဒီ website ပေါ့နော်ဒီ website မှာ www.mediafire.com မှာ sign up လုပ်လိုက်ပါ sign up လုပ်လိုက်မှာ file တွေကို upload လုပ်လိုက်ပါ upload လုပ်ပြီးမှာကျွန်တော်ကိုပြန် share ရပါတယ်အဲကျွန်တော်ကို share เสีย file မှန်များဒီကနေပဲ share ပေးပါလို့ပြောချင်ပါတယ်အဲ့တော့ class recording လုပ်တဲ့အခါမှာအကူအညီလိုသလားမလိုလားဆိုတော့เนาะအဲ့ပြဿနာကြီးထိတော့ကျွန်တော်ဟိုနည်းနည်းလေးတော့ဆက်ပြောပါမယ်များသောအားဖြင့်တော့တောင်းပြကြောင်းသားတချို့ဟာကိုကွန်ကြီးပြနေတယ်လို့ပဲပြောချင်ပါတယ်အဲဒါကြောင့် evidence based လို့ပြောလိုက်ရင်เนาะကျွန်တော်တို့နံပါတ်1 class recording ဟာအရင်အသုံးဝင်တယ်ဆိုတော့ကိုဟောကျွန်တော်အနေနဲ့ recommend လုပ်ပေးချင်ပါတယ်နောက်ဒုတိယကတော့ student ရဲ့ feedback တွေပေါ့เนาะကျောင်းသူကျောင်းသားရဲ့ exercise လုပ်တဲ့အခါမှာရတဲ့အမှတ်တွေကျောင်းသူကျောင်းသား response လုပ်တဲ့အခါမှာပြည့်စုံတဲ့အဖြစ်ဟောမဟုတ်တွေဒါတွေအားလုံးကိုလည်းကိုကမှတ်တမ်းတင်ထားပြီးမှเนาะ reflection လုပ်တဲ့အခါမှာ principle 2ကိုဟိုအသုံးပြုနိုင်တယ်လို့ပဲအဲကျွန်တော်အနေနဲ့ပြောချင်ပါတယ်အဲဒါကတော့ principle 2ဟို journal writing လုပ်တဲ့အခါမှာ journal writing 0102ကတော့ဟိုဒါတွေပဲအဲကျွန်တော်တောင်းပေးထားပါတယ်အာ principle 3ရောက်တဲ့အခါမှာဒါလင်းเนาะကျွန်တော်တို့နည်းနည်းလေးအလုပ်ပုံများလာမယ်ပေါ့เนาะကဲအဲ့တော့ principle 3ကိုတွားအောင် principle 3ကဘာလဲဆိုရင် reflective practice involve dialogue အပြန်အလှန်ဆွေးနွေးပြောဆိုမှုတွေပါမယ်တဲ့ဒီနေရာမှာတော့
တပါးသူပေါ့နော်တခြားသူတယောက်နဲ့ဆိုနေရမယ်ကိုယ့်ရဲ့တင်ချမှုတင်ယူမှုဆိုတော့ဌာနရေးဆရာဆရာမတွေပါပဲဒါကြောင့်ကျွန်တော်ကရန်ကုန်နိုင်ငံသားတက္ကသိုလ်မှာဒီပြိုင်ပွဲဒီသဏ္ဍာန်လှုပ်တဲ့အခါမှာဆရာဆရာမတွေရေအတွက်ကိုတိုးပြီးတောင်းလိုက်တာဖြစ်ပါတယ်ထိုင်ဌာနဆို3ယောက်ဟိုအင်္ဂလိပ်စာဆို4ယောက်ပေါ့နော်ဒါမျိုးတွေလှုပ်လိုက်တဲ့ဟိုရုရှားဆိုရင်3ယောက်ပေါ့ဒီလိုတောင်းရတာကဘာလဲဆိုရင်ဒီဟာပါဟို critical friendship ဆိုတာဘာလဲကျွန်တော်တို့ peer monetary နဲ့မတူ peer monetary ကတာမန်တကယ်ချင်းတယောက်နော်ကိုယ့်ရဲ့လုပ်ဖို့ကံပဲတယောက်ကကိုယ့်ရဲ့စာသင်ကောင် monitor လုပ်ပြီးတော့သူကနည်းနည်းဝေဖန်ပေးလို့ရတယ်သူဝေဖန်ချက်ကိုမှတ်သားထားမယ် critical friendship ဆိုတာကဘာလဲဆိုရင်ကိုယ့်ရဲ့ lesson plan ကိုယ့်ရဲ့တင်ကြတဲ့ objective ဒါတွေအားလုံးကိုထဲထဲဝင်ဝင်နားလည်ပြီးမှကိုယ့်ရဲ့ဘဝကိုနော်ကိုယ့်ရဲ့အလုပ်ကိုထဲထဲဝင်ဝင်သိပြီးစာနာနိုင်တော့သူ critical friendship လို့ခေါ်တယ် critical ဆိုတော့နော်အရေးကြီးတဲ့အခြေအနေမှာနီးနီးကပ်ကပ်အလုပ်လုပ်ပေးတဲ့လူကိုဆိုလိုတယ်ဒါကြောင့် critical friendship တယောက်တကယ်ချင်းတယောက်ကကိုယ့်ကို monitor လုပ်တာနဲ့အမနော်လုပ်ဖို့ကံပဲတယောက်က monitor လုပ်တာနဲ့မတူဘူးဆိုပြောချင်တာ team teaching ကကြတော့ဒါတကယ်ချင်းတယောက်က colleague လုပ်ဖို့ကံပဲတယောက်က monitor လုပ်ပြီးတော့အဲ့တော့ဆိုကြပါစို့အခု principle 3ကို apply လုပ်တော့မယ်ဆိုရင်နံပါတ်1လွယ်လွယ်ကူကူပေါ့ပေါ့ပါပါကိုယ့်ကို monitor လုပ်ပေးနေတာက team teaching เนาะ team teaching ဆိုတာကတကယ်ချင်းတစုပေါ့နော်စာရေးအတူတင်ကြတယ်သူ့အတန်းကိုကိုကြည့်တယ်ကိုယ့်အတန်းကိုသူကြည့်တယ်ဒါပဲပေါ့ monitor လုပ်ပေးမယ်လုပ်ပေးပြီးရင်ကိုယ့်ရဲ့ reflection လုပ်တဲ့အခါမှာအားသာချက် energy ကိုသူက feedback တွေပေးမယ်critical friendship ကတော့ကိုယ့်ရဲ့ lesson plan ကိုယ့်ရဲ့ lesson ကိုဟိုအကုန်လုံးခရီးစဉ်တင်ကြနားလည်ပြီးသဘောပေါက်ပြီးထက်ထဲဝင်ဝင်ကိုညီပေးတဲ့သူကိုဆိုလိုပါတယ်နော်ဒါကဒုတိယနော်ပီယာကိုချင်းဆိုတာကတော့ senior ပေါ့ဗျာဒီညမှာတော့ကျွန်တော်တို့ဌာနမူလို့ပဲကျွန်တော်အနေနဲ့ပြောချင်ပါတယ်ကိုယ့်ရဲ့တင်ကြားမှုတင်ယူမှု teaching တစ်ခုလုံးကိုဟိုနော်တက္ကသိုလ်မှာ monitor လုပ်ပေးတဲ့လူဆိုတာကတော့ပမောကဌာနမှုပါပဲနော်အဲ့ပမောကဌာနမှုကကိုယ့်ကို monitor လုပ်ပေးမယ်နော် monitor လုပ်ပေးတဲ့အခါမှာသူကစီနီယာဆရာဆရာမတယောက်အနေနဲ့နော်ပြောအပေါ်စီးကနေပဲသူကြည့်မှာဖြစ်ပါတယ်အဲ့တော့အပေါ်စီးကနေတည်းကကိုချင်းတဘောပဲပါပဲကိုကိုတင်ကြားတဲ့အခါမှာတင်ယူတဲ့အခါမှာလိုအပ်ချက်တွေကိုပြည့်ပြင်ပေးမယ်ဆိုတော့အစ်ဆိုကြီးပေါ့နော် Hero Department ကကိုမော်နီတာလုပ်တော့မယ်ဆိုရင် Hero Department ကမော်နီတာလုပ်မယ်ဆိုရင်သူ့ရဲ့ကိုအပေါ်မှာပေးတဲ့ suggestion တွေ comment တွေဟာစီနီယာသဘောဆောင်တယ်ပင်ကြားပေးတဲ့သဘောဆောင်တဲ့အတွက် peer coaching နဲ့ပါစရုပ်ထားမြောက်နေလန်းကတော့ teacher reflection group ဌာနတစ်ဌာနလုံးတဌာနလုံးဆိုတော့ဒီထဲမှာပါဝင်တဲ့လူတွေအားလုံးကအတူတူဆွေးနွေးကြတယ်เนาะအင်္ဂလိပ်စာတန်းမှာ4ယောက်ဒါတရုတ်မှာ4ယောက်ပေါ့เนาะတရုတ်မှာ4ယောက်ကိုရီးယားမှာ4ယောက်အဲ4ယောက်တော့ဆရာဆရာမတွေအားလုံးသူတင်တာဘယ်လိုလဲကိုတင်တာဘယ်လိုလဲဘယ်လိုအားသာချက်တွေရှိအားနဲ့ရှိအတူတူပြောရင်းနဲ့ရလာတဲ့စိတ်ကူးလေးတွေဟာဒါပါပဲเนาะဒါကြောင့် principle 3ကိုဟိုလက်တွေ့ဖော်ဆောင်မယ်ဆိုလို့ရှိရင်အပြန်အလှန်ဆွေးနွေးပြောဆောင်မှုတွေရှိရမယ်လို့ဆိုလိုပါတယ်တို့ပေးလိုက်တဲ့ suggestion တွေတို့ပေးလိုက်တဲ့ comments တွေဟာလိုအပ်ရင်အသုံးပြုရမယ်နော်တုံးရမယ်လို့တရားတည်မဟုတ်လိုအပ်ရင်အသုံးပြုရမှာဖြစ်ပါတယ်ကဲတော့ principle 4ပေါ့နော်ကဲအဲ့တော့ principle 4ကိုလက်တွေ့ကျင့်သုံးမယ်ဆိုရင်တော့ principle 2နဲ့ 3 မှာလို့မဟုတ်ဖဲနဲ့ lesson by lesson သုံးလို့မရဘူးသူက time တစ်ခုစာအနည်းဆုံးတစ်လနှစ်လကိုစာသင်ခဲ့တာတွေကိုပြန်လည်သုံးသပ်တာဖြစ်တယ်အဲ့တော့ပြန်သုံးသပ်တဲ့အခါမှာဟောတာမန်အားဖြင့်ဆိုလို့ရှိရင်ဒီနေရာမှာအရေးပါလာတာက teaching method တွေ teaching methodology တွေ learning theory တွေ
အဲ့တော့အဲ့ဒီအကြောင်းကိုစာပြရမယ်ဆိုလို့ရှိရင်ဒါမှအားဖြင့်ပင်ချမှုတည်ယူမှုမှာ learning theory တွေတည်ခြင်းမက်သတ်တွေတည်ခြင်းမက်သတ်တော်လို့ချင်းများရှိတယ်ဒါလေးတွေကိုတော့ကိုကကြာဘူးနာဝနီးစပ်ထားတယ်ဆိုတာကိုနားလည်ပါလေတို့တော့ဘယ်သူမှခြေရှင်မြင့်မြင့်ခိုင်မောင်မသိလားဆိုရင်တော့တိတဲ့လူကတော့ရှားမှာဖြစ်ပါလားခဏလေးခဏလေးအဲ့တော့ပထမဦးဆုံးကိုကနော်ဘာတွေယုံကြည်တာလဲနော်ဘယ်တိချင်းမတက်ကိုယုံကြည်တာလဲဘယ် learning theory ကိုယုံကြည်တာလဲဆိုတော့အဲ့လိုဟာလေးတွေတော့အနည်းငယ်ပြန်လေ့လာဖို့တော့လိုပါလိမ့်မယ်အဲ့လေ့လာမှုလေးတွေကိုလုပ်ပါကို့မှာလည်းဟိုခေါင်းစဉ်နဲ့ဘာနဲ့ညာနဲ့ပေါ့နော်တိတိကျကျပြောရတယ်ဆိုရတယ်ဆိုရင်လည်းရပါတယ်လူတွေမှာတော့မျိုးမျိုး क्वे ပြပါတယ်ဘာသာရလိုက်လဲအမျိုးမျိုး क्वे ပြတယ်ဆိုတာကိုတော့ပြောချင်ပါတယ်အဲ့တော့ဘာကောင်းလဲဒါလေးတွေတော့နည်းနည်းပါးပါးလေ့လာပါငါစာအုပ်စာရန်လေးဖတ်ပါဒါပေမဲ့ဟို in depth study လုပ်ဆရာတထဲဝင်ပြီးလေ့လာတာမလိုဘူးတော့ပြောချင်တယ်အဲငါကဘယ်မက်သတ်ကိုယူကြကျွန်တော် lecture 1မှာlecture 1မှာပြောထားဒါတွေကဟိုပါနော်ဆိုကြပါစို့ကျွန်တော်ကတိချိမတ်တ်မှာဆိုရှင်းလုံးမှာဆို communicative approach ကိုတဘောချနော်အဲ့ဒါမှာပဲလူတွေကလည်းခင်မိတယ်လို့ထင်ကြတာပေါ့နော်ကျွန်တော်ခင်တော့ကြီးလာကြတော့ကျွန်တော်တို့က learning theory တွေမှာဆိုလို့ရှိရင်constructivism ကိုဟိုစိတ်ဝင်စားတယ်ဒါပေမဲ့ constructivism နဲ့ learning အခုနောက်ပြောတဲ့ communicative approach ကlevel ကအတူတူပဲလားဘာလားကျွန်တော်ကောင်းကောင်းနားမလဲဒါပေမဲ့ခြေခြေမြင့်မြင့်ပြီးဖို့ဆိုတော့နော်ကိုဘာတွေယုံကြည်တယ်ဆိုတာကိုအရင်ဆုံးခြာရေးဖို့တော့ခေါင်းထဲမှာတော့ခေါင်းစဉ်လေးတွေရှိနေတယ်အဲ့ကိုယုံကြည်တဲ့ခေါင်းစဉ်လေးတွေကိုတော့တိချိမတ်တ်လေးတွေကိုတော့ခြာရေးလိုက်ပြီးရင်ဒုတိယဆင့်ကကိုတကယ်ယုံကြည်တာနဲ့ကို practice နဲ့ကိုနလားတာတင်ပြီးလေအခုဒါလောက်တာက principle 4ကိုတတိယမြောက်လမှာစလုံးမှာ augustum august လာစမှာစလုံးမှာဆိုတော့june july မှာစတင်ပြီးတော့ august ရောက်တဲ့ခါမှာကို teaching တကယ် practice လုပ်နေတာနဲ့ကိုတကယ်ယုံကြည်ခဲ့တာ ਈ နေရောအလုံးနဲ့ယုံကြည်တာနဲ့ထပ်တူထပ်မြကြသလားလွဲနေလားဆိုတော့နားလည်အောင်လုပ်လို့အဲ့အတွက်အချက်လက်တွေကောက်ယူမယ်ပြန်စဉ်းစားမယ်နော်ပြန်စဉ်းစားပြီးမှကျောင်းသူကျောင်းသားတွေနဲ့ကောဆရာဆရာမတွေနဲ့ကောเนาะအဆင့်ငားမှာเนาะဆွေးနွေးတာတွေလုပ်မယ်เนาะ feedback တွေပြန်ကောက်မယ်ဆွေးနွေးတာတွေပြန်လုပ်မယ်အဲ့ဒါတွေပြီးရင်ပြောင်းလဲတင်တာပြောင်းလဲမယ်နားလည်ပြီเนาะဒါလေးတွေကအရန်ကြီးလည်းမခက်ပါဘူး seriously လည်းမလောက်ရောက်လို့တော့မဖြစ်ပါကျွန်တော်က serious ကိုအားမပြတော့ဘူးတို့တော့ကိုယုံကြည်တဲ့ theory တွေကိုပြန်ဖတ်ကြည့်လိုက်เนาะအတိုလေးအထွာလေးဖတ်ကြည့်လိုက်ကိုကတကယ်သင်နေတာဒီခါတိုင်းမဟုတ်ဟုတ်ရလားဖြစ်ခေါ်ဖြစ်ရလားเนาะအဲ့တော့နံပါတ်2က believe နဲ့ practice နဲ့ခိုင်လာမခိုင်လာကြည့်လိုက်ပေးချအောင်အချက်လက်ကောက်ယူပြီးတော့ပြန်စဉ်းစားပြန်စဉ်းစားပြီးတော့မှာဆွေးနွေးကြရှိတာဆွေးနွေးเนาะကိုယ်ဖွဲ့နေမှာဆွေးနွေးဒါကလိုအပ်ရင်ပြင်ပြောင်းလဲမလို့ဒါကတော့နံပါတ်4ပဲเนาะ principle 4ပဲကဲတော့ step 1 2 3ကိုပြန်ပြောရအောင်ပထမအဆုံးကိုယုံကြည်တဲ့ belief တွေ assumption တွေဟာဘာကြီးလဲခြာရေးလိုက်เนาะနော်တကယ်အဲ့ဓာရီနဲ့နော်ကိုပရက်တစ်နဲ့လုတ်တဲ့အိုင်နဲ့ရောကြိုက်ကောကြိုက်ရလားတခါရီကျရင်ထင်တတ်တယ်လေကိုကယုံကြည်တယ်ဒါယုံကြည်လို့ဒါလုပ်နေတယ်လို့ထင်တယ်တကယ်တော့ကျွန်တော်က communicative teaching method ကိုဟာအထင်ကြီးတဲ့သဘောချတယ်ကြီးလာကြတော့ constructivism ကိုသဘောချတယ်ကိုကို constructivism လုပ်နေတယ်လို့တော့စာသင်ခန်းထဲမှာထင်တာပဲဒါပေမဲ့တကယ်ဖြစ်မလား
ဟုတ်မဟုတ်နည်းနည်းလေးတိုက်ကြည့်ပါလို့နော်ပြောတာဖြစ်ပါတယ်အဲ့တော့ step 4 to 7ကနော်ကိုယ့်ရဲ့အတွေ့အကြုံတွေကိုပြန်စဉ်းစားပါဆွေးနွေးပါပြီးတော့ဘာတွေပြောင်းလဲသင့်တယ်ဆိုတာကိုဟိုခြာရေးပါပေါ့နော်ကဲအဲ့တော့အဒီနေ့ဒီနေ့ပြန်ရောက်လာပြန်နော် channel 9ဆောင်းရေးရမယ်အ channel 1ကရိုးရိုးရှင်းရှင်းပဲကျောင်းသူကျောင်းသားတွေရဲ့ feedback တွေ performance data တွေနဲ့ရှင်းမယ် principle 2ကိုတုံးထားတယ်နော်ဟိုချွန်ချူလိုက်မှာရှင်းရမယ်ရှင်းရမယ်ဆိုတော့ပုံမှန်လေးလေးပြောရအောင်ဥပမာပဲဆိုကြပါစို့ဟိုကျွန်တော်အင်္ဂလိပ်စာပမောကဆရာမကြီးဒေါက်တာဖြူဖြူတင်းဆိုရင်အဲကျွန်တော်ကC001 နော် bracket ထဲမှာ PPT လို့ရေးလိုက်မှာဒါဆိုရင်ဖြူတင်းရဟာပေါ့နော် file name နဲ့ဖြူတင်းကို share လိုက်မှာဖြစ်ပါတယ် share လိုက်တဲ့အခါမှာအဲ Google document ထဲမှာကျွန်တော်တို့ format အကြံလေးခြားထားပေးမယ်အဲခြားထားပေးတဲ့ format အကြံကိုအဲ့တော့ဟို channel တွေကိုဘယ်လိုရေးရမှာလဲဆိုရင် channel format ကတော့ပြောထားပြီเนาะအပိုင်း၅ပိုင်းရှိတယ်။အဲ့ဒီ channel တွေ format အတိုင်းပဲအဲကျွန်တော်တို့ကပေးစေတော့မတူဘူးပေါ့เนาะ။ဒီ format အတိုင်းပဲเนาะ introduction observation reflection action plan conclusion ဆိုတဲ့ပါတယ်အပိုင်း၅ပိုင်းပါတယ်အဲ Google document ကိုကျွန်တော်ကကျွန်တော်ရဲ့ Google Drive ထဲမှာ create လုပ်ပြီးမှဆက်စမတွေကို share ပေးမှာဖြစ်ပါတယ်အဲ share ပေးတဲ့အခါမှာကျွန်တော်တို့ဟိုဆက်စမတွေကအဆင်ပြေတဲ့အချိန်မှာရေးလို့ရပါတယ်အဲသို့တော့ကျွန်တော်အနေနဲ့ပြောချင်တာကတော့ timeline ထဲမှာတော့ဝင်ဖို့လိုတယ်အဲပြီးတော့သက်ဆိုင်ရာ lesson plan နဲ့လည်းချိန်ကိုက်ဖို့လိုတယ်ဒီအတိုင်းပဲပေါ့နော် channel 1ကိုရေးရင်ချွန်ဂျူလိုင်ထဲမှာရေးမယ် channel 2ကိုရေးတဲ့ခါမှာလည်းချွန်ဂျူလိုင်ထဲမှာရေးမယ် 3ကိုရေးတဲ့ခါမှာလည်းချွန်ဂျူလိုင်ထဲမှာရေးမယ်အဲအဲ့ဒါတွေကိုရေးပြီးရင်အဲဟို online ပေါ်မှာပဲပေါ့နော် laptop ပေါ်မှာပဲရေးရေးအဲ tablet ပေါ်မှာပဲရေးရေး handphone ပေါ်မှာပဲရေးရေးရေးလို့ရပါတယ်အဲ့လိုရေးပြီးရင်ပြီးပါပြီ upload လုပ်စာမလိုတော့ဘူးเนาะကျွန်တော်က drive ထဲမှာ share ထားတာဖြစ်တဲ့အတွက်ဆရာသမားတွေရေးရေးချင်းပဲကျွန်တော်ထဲမှာပေါ်လာမှာဖြစ်ပါတယ်အဲ့တော့ channel 001ကနေ001 002ဒီ principle 2เนาะ channel 003ဒီ principle 3 004ဒီ principle 34ဒီလိုလေးနည်းနည်းလေးပို့ပြီးလွယ်ရနေခက်သွားတာပေါ့เนาะလိုအပ်ချက်တွေရှိလာတယ်ဆိုတော့ဟောဆက်စမတွေဟာဒီ principle တွေကိုတေချာနားလည်ဖို့လိုပါတယ်အဲ့အတွက်လဲမူရင်းစာအုပ်လိုအပ်မယ်ဆိုရင်လဲဖတ်စေချင်တယ် simple english နဲ့ရေးထားတယ်အဲကျွန်တော်ကတော့လူတိုင်းဖတ်လို့လွယ်တယ်လို့ကျွန်တော်အနေနဲ့မြင်တယ်အဲကျွန်တော် powerpoint တွေကျွန်တော်ရဲ့ video တွေเนาะကျွန်တော်ရင်းညွှန်းကိုကတဲ့စာအုပ်တွေအားလုံးကို share ပေးမယ်ရေးကြပါအဲတော့ဒီနေ့ကတော့ lecture 2ပဲเนาะနှစ်ပိုင်းရှိတယ် A နဲ့ B နဲ့အဲပြီးသွားပြီအဲနောက် lecture တစ်ခုချရဲ့เนาะเนาะကျွန်တော်အနေနဲ့ဘာလုပ်မလဲဆိုရင်ကျွန်တော် self assessment လုပ်တယ်ဆိုတော့နည်းနည်းလေးအသေးစိတ်လေးပြောပြချင်တယ်အဲသို့တော်လည်းပဲအထူးစမ်းတော့အများကြီးမပါတော့ဘူး self assessment ဟာတော်တော်များများဒီနေရာမှာပါသွားပြီဖြစ်တဲ့အတွက်ကျွန်တော်တို့တော့ lecture 3ဟာတော့အရင်ကြီးเนาะအသေးစမ်းနေ new idea တွေတိုက်တော့မပါတော့ lecture 4မှာတော့ကျွန်တော်တို့ဒီ channel တွေကိုဘယ်လို upload လုပ်မယ်ဆိုတာတွေကိုပြန်ပြီး remind လုပ်มาဖြစ်ပါတယ်အထူးသဖြင့်ကျွန်တော်တို့ဟို classroom recording တွေကို media file မှာတင်တဲ့အခါမှာဘယ်လိုတင်ရမယ်ပါ냐ဆိုတာတွေလည်းအသေးစိတ် instruction တွေပါလာมาဖြစ်ပါတယ်နောက် software ဖြင့်ပဲအကြောင်းတွေကိုလည်း channel lecture form မှာပြန်ပြီးဆွေးနွေးအောင်มาဖြစ်ပါတယ်เนาะဒါကြောင့်ဒီနေ့ကတော့တော်ပါပဲဆက်စမတွေအားလုံးဒီ lecture 2ထိတော့အဆင်ပြေလိမ့်မယ်လို့တော့ထင်ပါတယ်အားလုံး